အားလုံးပဲမင်္ဂလာညချမ်းလေးပါ။အောင်သူအနာဒိမန့်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ကျွန်တော်ဒီကနေ့ညမှာတော့စာရေးဆရာကြီးအကြည့်တော်ရေးသားထားတဲ့နာအေးဆိုတဲ့စိတ်ဝင်စားဖွယ်ရာဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးလိုက်ပါရခင်ဗျာ။အားလုံးပဲနားဆင်ခံစားပေးကြပါအောင်ခင်ဗျာ။သွားတော့သားကြီးသွားတော့လောကမှာကိုလိုချင်တဲ့မိန်းမလေးရပြီးကိုအမတန်ကြိုက်တဲ့အရက်လဲတဝါကြီးတောက်ပြီးစောစောစီးသေးပစ်လိုက်တာနင်းဖို့အောင်လေးပဲအေးချမ်းပါတဲ့သားရဲ့ဖွားကြီးများလောလောလလတ်သေးသွားတော့သူသားတင်မောင်ရဲ့လောင်းနှားထိုင်ပြီးဆေးဘောလေးကြီးရဲနေအောင်ဖွားပြီးရေရောနေပါတယ်သူ့ပုံကဝမ်းထဲပုံလဲမရတငယ်ချင်းတယောက်ကိုအေးအေးဆေးဆေးထိုင်ပြောနေရတဲ့ဗဇက်ကတတွတ်တို့ရှုံနေပါတယ်မင်းဖွားလေးကပဲကောင်းပါတယ်မောင်တင်မောင်ရဲ့လူလောကမှာနှစ်340နေသွားတော်ရော့ပေါ့ကြကြနေရင်လည်းမင်းကိုစံကုန်မေလေးလို့အများကပြောချောင်မယ်ဆော့ဆော့စီသိပစ်လိုက်တာအေးပါတယ်ကိုပဲကြည့်လေနင်းသေးလို့အမေလည်းမငိုဘူးနင်းမလည်းမငိုဘူးနင်းအကိုလည်းမငိုဘူးဟာနင်းမင်းမဟိုကောင်မသာငိုချင်းအောင်လားဆောင်နေတာကြည့်လို့ကိုမရဘူးသူ့နှစ်ဘေးမှာတရှုံရုံငိုကျွန်းနေတော့တင်မောင်မင်းမမလှအေးကိုလဲရွက်ချင်းပြောလိုက်ပါတယ်မတခင်ကတော့တင်မောင်ကိုနှိပ်ဆက်လွန်းလို့ကွဲပြရစီကွာပြရစီဆိုပြီးခလေးနှစ်ကောင်ဖြစ်ပြီးအင်ဘောကဆင်းသွားခဲ့တဲ့ဟာမလေးအခုသေပြီးတော့မှတင်မောင်ကောင်းခဲ့တာလေးရှိပါတယ်တဲ့ဘာကောင်းခဲ့တယ်လဲဆိုရင်သူတို့နှစ်ယောက်ပဲသိမှာပေါ့ဘေးနာကတရှုံရှုံငိုချင်းနေတော့တင်မောင်မင်းမမလှအေးချုံဝဲချငိုချလိုက်ပြီးကိုတင်မောင်ကကောင်းပါလေတော့ဆိုပြီးငိုတန်ကြီးနဲ့ပြောပါတယ်ဒါကိုဖွားများကရှောင်းလိုက်ရင်ဟဲ့တင်မောင်ကြားလားတင်မင်းမလှအေးကကောင်းလို့တယ်ဟိငါဖြင့်လူရှိသူရှိတင်မောင်ကောင်းတာတခါမှမမြင်ဘူးဘူးခြေနောင်နဲ့တင်မောင်နေပေးနိုင်ပေးကောင်းရင်တော့မသိပါအဖွားများလက်ထဲကင်ထားသောဆေးဘောလိုက်ကိုပြချွေရင်ပြောလိုက်ပါတယ်နောက်သူမပင်ဆက်၍ဩတင်မောင်တင်မောင်နင်းသေးတာသိတော့နင့်တငယ်ချင်းတွေလာကြတယ်နေတောက်တောက်နေကြရဲဆိုင်ကလူလဲပါတာပေါ့နေတည်လိုက်တာတိလို့ဝမ်းမနေတဲ့အပြင်ပျော်အောင်ပျော်နေသည်ဘာဖြစ်လို့ပျော်တယ်လဲမေးတော့ဖင်းမေးရတာကြာလို့တဲ့အခုနေတည်တော့မှသူတို့ဖဲတော်ရရတော့မှမို့တဲ့ဟဲ့ဟိုကောင်မတူတူငိုစမ်းနင့်ကိုတန်းကမတိုင်ကြနေတာပဲမတိုင်ပဲငိုမှာပေါ့တော့ဝမ်းမစကားကိုသူချင်းမမလှအေးကငိုရင်ပတ်ခနဲ့ပြန်ပြောလိုက်ပါတယ်ထိုတော့မှဘွားမသတိရသွားသလိုဖြင့်အေးဟုတ်သားပဲဆက်ငူဆက်ငူနည်းနည်းတော့အတန်ရှုပ်ငူငါစကားပြောရတာစိတ်မဖြောင့်ဘူးထိုတော့ဆိုကဆက်၍အဲ့ဒါနဲ့ပြောရအောင်မဲတင်မောင်ရေနေ့တငယ်ချင်းအရသမားတွေလေညကြတော့ဖဲဝိုင်းမှာရန်ထတတ်ကြလို့ဟိငါမှအဖွားအိုကြီးနဲ့ထဆွဲရတာမဆွဲရင်လည်းမဖြစ်ဘူးလေထုံးစိန်လက်ထက်ကဓမြောင်နဲ့အောင်ကြီးလက်ထက်မှာကဒုံပိုင်းကြီးနဲ့ဟဲ့ငါမှနောက်ထပ်မသားမမင်ကြည်သေးတာနဲ့ဝင်ဆွဲလိုက်ရတာဟဲ့မိသားနောက်ဖေးမှာဟင်းအိုတူးပြီလားမသိဘူးငါတူးနိုင်ရနေတယ်ဖွားမပြောလဲပြောသူသမီးကိုလည်းလှန့်ဝင်လိုက်ပါတယ်သူသမီးမိသားကမိဖို့ကြောင့်လည်းလှန့်ဝင်သွားပြီမတူးပါဘူးမရဲ့ငင်းသိမိဖို့ထားတာပါတော်တော်ပြန်ဝင်လိုက်ပါတယ်ဒါကိုဖွားမကအေးအေးဒါဆိုလည်းပြီးရောလေအထာနဲ့တင်မောင်ရေနေ့တငချင်းအောင်ကြီးကတော့ပြန်သွားပါရဲ့ထုံးစိန်ကဖဲဝဲပြန်ထိုင်ပြီးအကောက်ပဲအကောက်ပဲတလို့လို့သူပဲဖဲရိုက်တလို့နဲ့လုပ်ပြီးမနဲ့ကြတော့အကောက်ငွေတဲကငွေ900ခါလိန်သွားတာငါလည်းမပြောတော့ပါဘူးဟဲ့နေ့တငချင်းနင်းလိုပဲနေမှာတိနေတာပဲဟဲ့ပြောရအောင်မယ်တင်မောင်ရေနေ့သမီးငယ်မပူဆူးမလေးကလူကားသာလေးနဲ့တောင်းနှစ်ခွဲပါမရဲ့သူစကားမဆုံးခင်တရှုံရှုံငုံနေတော့တင်းမောက်မိမမလှအေးကဝင်းထောက်ပေးပါတယ်ဒါကိုဘွားမကအေးအေးသုံးနှစ်ခွဲသူကညကနင့်ကိုတွေးတဲ့ဖိုင်းမစကားကြောင့်မလှအေးချက်သိမ်းထသွားသလိုနဲ့အငိုရပြီးဘေးဘီဝဲကြည့်တော့သူ့ပုံကတဲကြောက်တတ်ပုံဘွားမကတော့ဆေးဘောလိုက်ကိုအားရပါရဖွားရင်ငါတော့မထင်ပါဘူးအသက်ရှင်တော့မှတော့အိမ်မကက်တဲ့သူကတိမ်မအိမ်ပြန်လာပါမလားသူစကားကိုမိဖို့ကြောင့်လည်းဟင်းအိုတက်နေတော့မိသားက"အိုးအမေကလည်းသူ့သားသမီးတွေရှိနေတာပဲ။လာချင်းကြည့်မှာပေါ့"မိသားကကြောင့်မိလှရဲ့ငုံနေရမှမျိုးလုံးကြီးပြုတ်ချက်က
Nago, an enge so dobari. Bamia gado, a dogo ma gimma sabe, dubanda do sabioni be mari. Manakale near dra a miawe buha, honing our pink highlighter. Midome montuli, Tomabe pinada do. A miawe dolegio, Nemima malaili, honi she tapianida, do read the namala so be dolly. The Zagago nama chidi malaiga, miae dobi. တကယ်တက်တာပါမေရဲ့အမလီမောင်တင်မောင်ကြီးနင်သာရှင်ပြလိုက်ခြင်းသည်ဟွန်းအသက်ရှင်တော့ကမြန်နေချင်းဆိုင်ရံပြင်းအဖြစ်အဖြစ်ကလေးမွေးဖို့လောက်ကြံစီနေကြတဲ့ဟာတွေကမြောတကယ်တက်တလေးပါလိမ့်နေဒါမျိုးဘွားများတို့ကနောကြည့်လို့ချိန်မကလေးထုတ်ပြီးနှစ်ပြီဘူးလောက်ရဲလိုက်ခြင်းသည်ဒီလိုပုံမျိုးနဲ့မင်းသမီးလုံးရင်အကယ်ဘီဆိုတိုင်းလှအေးကြီးရမှာထို့သောငေါ်ပြောရင်မှာအေး အာကိုစေးဘောလိုက်တလေးပေးစမ်းဆိုပြီးစေးဘောလိုက်တလေးလှမ်းထောင်းပါတယ်ဒါကိုနားမရှိနေတော့မလှအေးကဖားမြလက်ထဲကိုဧည့်သည်လိုင်းရင်တဲခင်အခန့်ရန်ထားတော့စေးဘောလိုက်တလေးကိုဆောင်ကြီးအောင်ချင်းနဲ့ထည့်ပေးလိုက်ပါတယ်ဖားမြကတော့ဘာကုန်းမှအမှုမထားပဲစေးဘောလိုက်ကိုအပြင်ကပလတ်စတစ်ခွာရင်စကားကိုဆက်ပြန်ပါတယ်ဟဲ့ဝမ်းသာစရာစကားပြောရအောင်မေနင်းသေးမလီနင့်ကိုမောင်ထူးတို့လောက်ကအလောက်ရှင်က သူကားကြီးနဲ့ရောက်လာတယ်ကားကြီးကနင်းနီလလုံးကြီးပြောင်းလဲနေတာကြီးကားကလည်းအမြင်ကြီးကားနောက်မှာလည်းဘီတလုံးအုပ်ပါတယ်ဒီဟာမျိုးရက်ွက်ထဲလာတာငါတစ်ခါမှမမြင်မှုဘူးနင်းတယ်လို့တာငါတို့အဲ့ဒီကားကိုတွေးရတာပြီးတော့လာတဲ့လူကြီးကတော့ဖြူဖြူတက်တန်ကြီးပါပဲအဲအခုငွေထဲမှာ900တဲ့သူကားမှသူအားမလားဘာပဲဖြစ်ဖြစ်ပေါ့တင်မောင်ရဲ့နင်းမသေးခင်တုန်းကနေမိမ့်မလှအေးက နေ့ကိုအလကားကောင်အလကားကောင်လို့ပြောခဲ့တာမဟုတ်လားခုနေ့အတွက်အလှုံငွေတွေရနေပြီဘွားမြကအသိရှိနေတော့စေးဘောလိုက်ကိုမင်းကြီးလိုက်ချင်တော့မိကိုထောက်အောင်တစ်ချက်နှစ်ချက်ဖွာရင်အခုတော့တင်မောင်အလကားကောင်မဟုတ်တော့ဘူးနေ့အတွက်အလှုံငွေ600ကျော်ရတဲ့အတွက်900တင်မောင်600အထက်တော့တန်သွားပြီဟုတ်တယ်မဟုတ်လားလှအေးဘွားမြကပြောရင်သူ့ချေးမှမလှအေးကိုလှည့်ပြောပါတယ် ဒါကိုမလှအေးကလည်းပြန်ချိန်မိဟန်ပြီး၎င်းကိုမေးရင်600ထောင်နဲ့800ကိုများဆိုတာကိုဖားမြကဘာပဲဖြစ်ဖြစ်နင်းယူမှာမဟုတ်လားဟောဟောကျေးဇူးတန်ကြားတယ်ဖားမြစကားမဆက်ပဲကျေးဇူးတန်ကိုနားဆော့နေပါတယ်အဲ့ဒီနောက်မိဘကြောင့်လည်းရှိနေတော့တော်တော်မီမိတောင်းမှလှဲ့ကဟဲ့မိတောင်းအတူပါပို့တော့မှာလားထို့သောဆိုတော့မိဘတွေမှမိတောင်းကအပြင်းတို့ခေါင်းထောင်ကြည့်ရင် ဟုတ်တယ်မေရဲ့အခုထွက်တော့မှာလေမိသားဖြစ်လဲကြားပြီးရောဘာမြအင်းရှိဝဲကြည့်ရင်ဟဲ့ငါတို့ကဘယ်ကားနဲ့လိုက်ရမှာလဲအမေကကောက်ထူးရဲ့လို့ရှင်ကားနေနေကြီးနဲ့လိုက်လေကားနေကြီးဆိုတဲ့နေဘာမြသဘောကျသွားပြီကြားတဲ့အတိုင်းပဲတင်မောင်ကြီးငါကဟိုကားနေနေကြီးနဲ့လိုက်ရမှာတဲ့နင်ကတော့ဟိုကားနဲ့ကြီးနေပေါ့နင်းစီးသွားရမယ်ကားကလည်းကောင်းပါနဲ့ အဲ့ဒီကားကိုလည်းငါတို့တွေတနေ့မလဲမသွေးစီးစားရမှာအဲ့ဒီတော့မှအဲ့ဒီကားနဲ့ကြီးနဲ့နေဘလောက်ငိမ့်ခဲ့တယ်လဲငါတို့လည်းသိရမှာပေါ့ဟဲ့မိတော်ငါတပတ်ရောသူ့မိကိုသူ့သမီးမိတော်ကဖျားစင်မှာအမေပဲချိန်ထားရတဲ့သားနဲ့ဆိုတော့မှအေးဟုတ်သားဟဲ့လှအေးလှမ်းယူလိုက်စမ်းမလှအေးကဖျားစင်မှာတပတ်လှမ်းယူပြီးဖွားမြကိုကမ်းပေးပါတယ်ဖွားမြတပတ်တို့ကိုချုံပြီးမှ သွားတော့တင်မောင်ကြီးသွားတော့နင်ကအရှိကသွားငါတို့ကနောက်ကလိုက်ခဲ့မေနင်လည်းကားအကောင်းစားငါလည်းကားအကောင်းစားနေပဲဒါပေမဲ့ငါကတော့နင်းလို့အိမ်မလိုက်ရတာတော့နားတယ်ဟာဘာသူမဆိုပတ်လှကလေးအိတ်လိုက်ရတာတော့အညောင်းပြေတာပေါ့နော်အေးအေးကောင်းလိုက်ကြဟဲ့လာရေးတော့မိတောင်းတို့ကရောမနဲ့လိုက်ကြမှာလေဘာမြကလှမ်းမေးပြန်နေဒါကိုမလှအေးကသမီးတို့ကကလေးတွေနဲ့မို့နောက်ကောင်းထဲမှာလိုက်မေ เออๆก้าวเน่ก้าวเน่โทโตโซยินมาถ่าตอตอเต็มหมองยกละโกจีนตั้วรอเต็มหมองยีตั้วรอนิมบัวมาโลจินเน่ไม้มาเลยยะบีเนใจ่แจ่เอยะเล่ตั้วตอกบีบีซอซอซีซีเต็มไปไลถ่าเมนไลถ่อเต็มหมองยีนิคลีฤตะก็รอมะปูบาเน่เนใหม่มามะหล่าอีต้องเลยยูยินตูอยู่แต่หยอกจาเปลี่ยนโลจุ้ยเลยเมนิมบัวเลยเปเอจั้นบาเลตายเอตั้วรอตายีตั้วรอ အမေတို့ကနောက်ကလိုက်ခဲ့ကြမေဟဲ့မေတောင်းဦးစိုးတို့မောင်နေတို့ကိုခေါ်လာရေးရော
ဟုတ်ကဲ့ပါခင်ဗျာဆရာကြီးတော်ရဲ့ဇလန်တို့လေးကိုဒီနေရာတွင်ရှင်းနာခွင့်ပြုပါခင်ဗျာကိုလိုချိန်ပေးပြီးနားဆိုင်ပေးကြတဲ့တယောက်စီတိုင်းကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာသားရေးဆရာကြီးရဲ့အကြီးတော်လည်းကောင်းရာဘုံရာဘဝတို့နောက်ရှိနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာတင်ဆက်သူကတော့ကျွန်တော်အောင်သူပဲဖြစ်ပါတယ်